Okay, alo. Kudo ye miyo na mana ino kunse tapare. Chenoro dine chenoro de dina ga duty ache. Chenoro tama chance ane pete biro kudo ye emi. Kudo ga tama chance ago bolu mi nle. Sura. Chenoro ye dine chenoro le chama shine le tama chance ago to olongo. Kudo ga bolu mi nle. Bolu kanju nle. Diana pada biro chenoro rigo bolu tu tongjan sich nle. So that you know, you pop today, canal is Sudan Sakaya. A papi other king, a china yet to a Jesu dene. No trust a garo at a le, Jesu dema e. Goro in hotel cigaro, I'm sitting on Muro di ah, low at them way up by me a jar, selling your massa domopa. The king credo in the dona man has down by a pa. Amen. Ketchinoro, the Shema de Akanji Lega ni te che bianji yao no Shema de Akanji le anye le re ma Ludi mo apse da adego moya mi mo ho Pya de khe mek do mu de mya apse adego moya mi Tekhen kredo ga Pya de khe mek do mu de aya apse be พญาทခင်ပြောတဲ့အရာအဖြစ်ဘုရားသခင်ရဲ့နှုတ်ထွက်စကားအဖြစ်ပဲလူကအသက်မွေးရမယ်တဲ့ရိုးရိုးအသက်ရှင်တာမဟုတ်ဘူးเนาะကျွန်တော်တို့အသက်မွေးတာကဟုတ်ပြီเนาะခင်ဗျာအသက်မွေးဝမ်းကြောင်းကပါလေအာအင်ဂျင်နီယာဆရာဝန်ဟမ်အဲ့ဒါတွေလောက်ပဲမဟုတ်ဘူးအဲ့ဒီတစ်ခုနဲ့ပဲအသက်ရှင်လို့မရဘူးအဲ့ဒါတွေ အဲ့ဒါကြောင့်တချင်းဆိုရဲလူကတချင်းနဲ့အသက်မွေးဝမ်းလို့ရပါတယ်ဒါပေမဲ့အသက်မွေးဝမ်းကြောင်းလို့တဲ့ခါမှာအသက်မွေးရတဲ့ခါမှာကျွန်တော်ဂီတာလေးတီးတက်ရုံနဲ့အသက်ရှင်ဖို့မဟုတ်ဘူးဒါလေးကိုမြှို့ပြီးတော့အဲ့ဒါနဲ့ပဲအသက်ရှင်ဖို့မဟုတ်ဘူးအိုအင်ဂျင်နီယာတမားတွေကလည်းဆောက်လို့ရပဲလုပ်ပြီးတော့ဒီအင်ဂျင်နီယာလုပ်ငန်းပဲလုပ်ပြီးတော့အသက်မွေးဖို့မဟုတ်ဘူးနောက်တစ်ချ
ကျွန်တော်တို့အသက်မွေးရမယ့်ပုံစံကဘုရားသခင်ကကျွန်တော်တို့ပေးထားတဲ့စွမ်းဆောင်ရည်တွေအရည်ချင်းတွေနော်ခုနကကျွန်တော်ပြောတဲ့တချင်းဆိုတဲ့လူလားဂီတာတီးတဲ့လူလားလယ်ထွန်တဲ့လူလားဟမ်နိုင်ငံချမ်းမှာအလုပ်လုပ်နေတာပဲဖြစ်ဖြစ်စီမံအုပ်ချုပ်နေတဲ့လူပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်အဲ့ဒါတွေ plus နဲ့နှုတ်ကပတ်တော်အဖြစ်သင်မွေးရကျွန်တော်ချိန်ပန်ပြောဆိုတော့ကengineer ကလည်း engineer လုပ်ပဲလုပ်တယ်အုပ်ချုပ်တဲ့လူကလည်းအုပ်ချုပ်ရအလုပ်ပဲလုပ်ပြီးတော့နှုတ်ကပတ်တော်နဲ့ခြားသွားတယ်မဆိုင်ဘူးဖြစ်သွားတယ်အဲ့လိုနဲ့အသိမွေးလို့မရဘူးကျွန်တော်ခရိယန်တွေကနိုင်ငံတော်ကိုလည်းအုပ်ချုပ်ပါစေကျွန်တော်တို့ရက်ွက်တွေကိုလည်းအုပ်ချုပ်ပါစေအော် NGO တွေကိုလည်းဦးဆောင်ပါစေနော်ဘယ်နေရာမှာပဲအလုပ်လုပ်လို့ဘလို့စီးပွားရေးပဲလုပ်လို့သူလုပ်တဲ့အရာတွေအားလုံးနဲ့ဘာပြမလဲ plus နှုတ်ကပတ်တော်ပြဒါကသခင်ခရစ်တော်ကကျွန်တော်တို့ကိုသွန်သင်တဲ့နှုတ်ကပတ်တော်အမြင်ဆရာဘာပညာပါအသက်မွေးဝမ်းကြောင်းပဲလှုပ်လှုပ်အဲ့ဒီဟာကနှုတ်ကပတ်တော်နဲ့ပတ်သက်နေရမယ်နှုတ်ကပတ်တော်ရဲ့သွန်သင်ချက် plus နှုတ်ကပတ်တော်ဖြစ်ရမယ်မုံအားဖြစ်တာလင်အသက်မမွေးရမုံလည်းမြှင်ခွန်ရမယ်ဟုတ်ပြီနော်မုံလည်းစားဒါပေမဲ့မုံအားဖြစ်တာမဟုတ်ဘူးနှုတ်ကပတ်တော်အားဖြစ်အသက်ကိုမွေးရမယ်ဆရာအဲ့ဒီဟာဒီကကျွန်တော်တို့အခန်းကြီး9ရောက်လာတဲ့ခါကျရင်သူကစံစာလာတယ်လို့အခန်းကြီးလေးမှာခဏခဏပြောတယ်သူအဲ့ဒါဒီကဘာ၄လဲဆိုတော့အခန်းကြီးကအငယ်၁၇တဲမှာပညတ်တိချမ်းအနာဂတ်တိချမ်းများကိုဖြစ်ပေချင်းဟာငါလာသည်မထင်ကြနဲ့ဖြစ်ပေချင်းဟာငါလာသည်မဟုတ်ပြည့်စုံစေချင်းဟာငါလာသည်အငယ်၁၈ငါမိုင်းဆိုဒီကကောင်းကင်နဲ့မြေကြီးမပြတ်စီးမြေတိုင်အောင်ပညတ်တိချမ်းနဲ့အငယ်ဆုံးသောစာလုံးဘိန်ဒုတလုံးကိုမြပြည်စုံချင်းတို့မရောက်မီမပျက်စီးရကျွန်တော်တို့စာရေးတဲ့အခါမှာဟိုတိတိတေလေးတွေအောက်ကမြေလေးတွေဟာနောက်တော့ပြင်းလေးတွေပဲဖြစ်ဖြစ်ဒါတွေအားလုံးဘိန်ဒုတလုံးကိုမှမပြတ်ဘဲနဲ့ပြည်စုံမယ်တဲ့ဆိုတော့သူကပြောလဲကျွန်တော်တို့တနည်းအားဖြင့်ဒီမဟောင်းချမ်းကိုပြောတယ်ဘုရားသခင်မိတ်တော်မူတဲ့အရာရေးထားနှင်းပြီးသားအရာတွေ
ကျွန်တော်တို့အတွက်ရေးထားသားပြီးရေးထားပြီးသားအရာတွေဘညတိချံအနာကတိချံအားလုံးဒီဟာအားလုံးကိုပယ်ဖြတ်ဖို့ဖြတ်စည်းဖို့မဟုတ်ဘူးပြည့်စုံစေဖို့ဒီထဲမှာရှိတဲ့စကားလုံးတွေတလုံးချင်းမကြအားလုံးပြည့်စုံသွားမှာပဲကောင်းကင်နဲ့မြေကြီးဟာအဆုံးတတ်မယ်လို့ခရစ်တော်ကိုယ်တိုင်ပြောတယ်ဒါကကျွန်တော်တို့ The မဟာကျန်တခင်ခရစ်တော်ရဲ့အမည်။အဲဒီနေ့ကျွန်တော်တို့သူသူတင်တဲ့ဟာကိုကြည့်ရအောင်။ဒါဆိုရင်ဒါကသူပြောတဲ့စကားအမေခမဲတော်ပြောတဲ့နှုတ်ထွက်စကားတွေ။သူကြတော့သူရပောင်း၄၀အစာဆောင်ပြီးတော့နော်။စပြီးတော့အစာဆောင်ပြီးတော့နောက်ပိုင်းမှာသူအမှုတော်စပြီးတော့ဆောင်လာတယ်။အမှုတော်စပြီးတော့ဆောင်တဲ့ချိန်မှာ တူတပည့်တော်တွေကိုခေါ်တယ်။ကဲတပည့်တော်တွေကိုခေါ်တဲ့အကြောင်းကျွန်တော်တစ်ချက်လေးကြည့်ပြမယ်။အခန်းကြီး၄အငယ်၁၈မှာစပြီးတော့အမှုတော်ဆောင်တော့မယ်။ဂါလိလဲအိုင်နာမှာ၄၈ကြွတော်မူစဉ်ပေသူဟုခေါ်တော်ရှိမုန်နဲ့အန်ဒူးညီအကိုနှစ်ယောက်တို့သည်တံငါဖြစ်၍အိုင်တွင်ပိုက်ကွန်ဖြန့်ချဖြန့်ချချသည်ကိုမြင်တော်မူလျှင် ထိုသူတို့အားငါနောက်သို့လိုက်ကြလော။သင်တို့ကိုလူများသောတံငါဖြစ်စေခြင်းငါငါပြုမည်ဟုအမိန့်တော်ရှိလေသော။ထိုသူတို့သည်ချက်ချင်းပိုက်ကွန်ကိုဆွန့်ပြစ်၍နောက်တော်သို့လိုက်ကြ၏။ထိုမှလွန်ပြန်လျှင်အခြားသောညီကိုနှစ်ယောက်ဇဗဒဲသားယာကုပ်နှင့်ယောဟန်တို့သည်သူတို့အဘနှင့်အတူလေပေါ်မှာပိုက်ကွန်ပြင်နေသည်ကိုမြင်၍ခေါ်တော်မူ၏။ထိုသူတို့သည်လည်းချက်ချင်းအဘနှင့်လေကိုဆွန့်ပြစ်၍ နောက်တော့သူလိုက်ကြတယ်။တကယ်ကတော့ဆက်ပြီးတော့အမှုတော်ဆောင်တဲ့ခါမှာသူကသူ့တပည့်တွေကိုခေါ်တယ်။ကယ်လိလိယီအရဲ့ဘေးနားတွေမှာရှိတဲ့မြို့တွေအများကြီးထဲမှာဒီနေရာသူခေါ်တဲ့နေရာကတော်တော်များများပညာရှင်တွေပြောတာကတော့ကပနောင်မြို့အနီးနားမှာလို့ပြောတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒါကအနိတ်ပိုင်းဖြစ်ပြီးတော့စိုက်ပျိုးရေးလုပ်လို့ရတဲ့နေရာ။စံစပါးတွေစိုက်လို့ရတဲ့နေရာဖြစ်တယ်။ ထိပ်ပိုင်းကိုကြတော့တောင်းနေတော်တော်များတဲ့အတွက်အဲ့ဒီမှာဘာမှစိုက်လို့မရဘူးမြေပြတ်မဟုတ်တဲ့အတွက်သွားလာလို့ခက်ခဲတယ်အဲ့ဒါကြောင့်မလို့သူကမြေပြတ်အောက်ပိုင်းဖြစ်တဲ့ဒီကပနောင် area ဒီမှာသူကစပြီးတော့သူ့ရဲ့တပည့်တွေကိုစပြီးတော့ခေါ်တယ်အဲ့ဒီနေရာမှာဘယ်စပြီးတော့သူဘာတွေလုပ်လဲဆိုတော့တရားစရိတ်ဒီမှာသွားပြီးတော့သူတရားဟောတယ်23ထဲမှာသူဟောတဲ့ချက်တွေကျွန်တော်ကြည့်ရအောင်တစ်ချက်လေးသူ့ရဲ့ ministry ကိုကျွန်တော်တို့၄မျိုးနဲ့ကြည့်ရအောင် 23ထဲမှာ ယေရှုသည်တရားစရိတ်တို့၌ဆုံးမအော်ဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်လူတို့တွေအားနာယောဂအမျိုးမျိုးတို့ကိုငြင်းစေလျက်ဂါလိလဲပြည်တပြည်လုံးဒေသစာရေလှည့်လေတော်မူ၏တရင်တော်ဟာအင်မတန်မှနေရာအနှံ့ရောက်တဲ့အခါမှာအငယ်၂၅ဂါလိလဲပြည်ဒေဂဘောလိပြည်ယေရုရှလင်မြို့မှစသောယူဒပြည်ယော်ဒန်မြစ်တစ်ဖက်မှလာသောလူအများအပေါင်းတို့သည် နောက်တော်သူလိုက်ကြပြီတခင်ခရစ်တော်ကသူ့ရဲ့အမှုတော်ကသူ့တပည့်တွေခေါ်တယ်အဲ့ဒါပဲမဟုတ်ဘူးလူထုအားလုံးကိုအခွင့်ရပေးတယ်ဘာလို့လဲဆိုတော့ဆုံးမအော်ဝါဒပေးတယ်နိုင်ငံတော်နဲ့ရှင်တဲ့ဧဝံဂေလိတရားကိုဟောတယ်လူတွေကအနာရောဂါကိုလည်းငြင်းစေတယ်လူတွေကအနာရောဂါကိုလည်းငြင်းစေတယ်အဲ့ဒါကြောင့်သူ့ရဲ့ ministry က တော်တော်လေးတည်လာကြတဲ့အခါကျတော့နေရအနှံ့ဂါလိလေးပြည်ကနေပဲဖြစ်ဖြစ်ဟိုးဂျေရုဆလင်ယူဒာပြည်တလျှောက်ကနေယော်ဒန်မြစ်တစ်ဖက်ကနေလာတဲ့လူအများတွေဟာသူ့နောက်ကိုလိုက်လာကြတယ်ကဲတပည့်တော်တွေခေါ်တယ်လူအများကြီးကသိပေးတယ်ဒီတစ်ခါဘာလို့မလဲကြည့်သူအလေးထားဆုံးသူ့ရဲ့အလေးထားဆုံးကလေအနာရောဂါတွေငြင်းစေတာမဟုတ်ဘူး ခုနကျွန်တော်ပြောပြီးပြီဆုံးမဝရပေးတယ်တရားဟောတယ်နိုင်ငံတော်နဲ့ရှင်တဲ့တရားဧဝံဂေလိတရားဟောတယ်အနာရောဂါငြင်းစေတယ်ပြီးနာမည်ကြီးတယ်လူအများကြီးသူ့နောက်ကိုရောက်လာပြီးပြီကျွန်တော်တို့အသိတော်အနေထားနဲ့ပြောမယ်ဆိုလို့ရှင်ကျွန်တော်တို့လူဆုံးပြီသူဘာလို့လဲကြည့်ရအောင်နော်အခန်းကြီး၅အငယ်၁မှာထိုလူအပေါင်းတို့ကိုမြင်လျှင်ကိုရောသည်တောင်ပေါ်သို့တက်၍ထိုင်တော်မူသောအခါတပည့်တော်တို့သည်ကိုရောယင်းသို့
ဩဝါဒပေးတော်မူ၏။သူရဲ့
ye che a chison a late ha songa. Anna yoga go nyin se po moho. Ambu in a male lekanari go sabido a myaji lo bepo lem a ho. Eri ha ne luria, tu ya tetaga ti samam ho. Luria myaji go tu miene kama, chinka lara, tu nago lilara, miene kaja. Tu di de ka, ne ya jure, tomboma, debido. Luri alo, mielo ya, chalo ya. Ne ya jubido balulesro, no dog or punye, de yaros, or soma ora, baby. Tuba litale? No tress, saga absent, soma ora, bira, ralita. Tu soma ora, baby, or any soma ora ga, bema soles, or a kanji coma sole, a kanji coma, doba, general dinager, or nene. Bible study in a nature, I met to count it, okay? To some hour a bit of Harijas, no, Namha Alum Chichabo, no? Some hour a pillow, a soma, okay? To Babjoles, raw, and yen has sent a lady, Emma, okay? A kanji con yen a sally. A chin do the nga hobby of the east gago, chayu, not how eat. Todu di jaboma in saldo binya shine du jango nga pong jan. Mo yu a yue ye si di ne le la yue to ingo tai di shi do jaboma di do jang mabiyo ma le ne yi. A chintu di nga ho vyo do isa ga go cha yue na ma taong pe ne yi. Todu di deboma in saldo lu mai ne du jango nga pong jan. Mo yu a yue ye si di ne Lila yue to ingo tai do akha ji swa do piu le chin do yao le di hu ho do mu yi to de da na ro go yesu ho do mu di a song night praita apang lo di song ma o wa ra pe do mu chin go a lon an o cha yi a chang mu ga chan piu sia ni tu ma ho a so ya do tu ni tu song ma o wa ra pe do mu yi အဲ့ဒါမှာသူအဆုံးသတ်သွားတယ်သူအဆုံးသတ်တဲ့ပုံစံကဆိုတော့သူပါပြောလဲဆိုတော့သူအကြောင်းကျွန်တော်တစ်ချက်ပြန်ပြီးတော့ရီဗျူးလုပ်မယ်နော်သူရပောင်းလေးဆယ်ဆုံဆန်းနောက်ဆက်ချင်းခံပြီးတဲ့နောက်ပိုင်းမှာညအဲ့ဒီမာဂရက်ကိုကဘုရားသခင်ပြောတဲ့နှုတ်ထွက်စကားအဖြစ်ပဲလူဟာအသက်မွေးရမယ်ဆိုပြီးတော့ the ကျွန်တော်အခန်းကြီး၅မှာရောက်လာရင်လက်တစ်ချက်ပြန်ပြောတယ်ပညာတိကျန်တဲ့အားလုံးဟာပြည့်စုံစေဖို့ငါကြွလာတယ်အဲ့ဒီမှာရေးထားတဲ့စကလုံးတွေတစ်လုံးမှအောက်ကမိကဆတစ်လုံးမှပြောင်းမှာမဟုတ်ဘူးအားလုံးပြည့်စုံသွားမယ်လို့သူပြောထားတယ်ဒါကတော့ဘာဟောင်းကျမ်းသူရအမှုတော်ကိုကြည့်တဲ့အခါမှာသူရအမှုတော်ကသူတပည့်တွေကိုခေါ်တယ်သူတပည့်တော်တွေကိုဆုံးပါတယ်လူတွေကအနာရောဂါကိုညင်းစေတယ် တရားတွေဟောတယ်နေရာအနှံ့ဖဲ့လေတယ်ဒါပေမဲ့သူနာမည်အရန်ချီးလာလို့လူတွေအားလုံးကဝမ်းပြီးတော့သူ့နောက်လိုက်လာတဲ့ခါကြရင်ဒါအချိန်ကောင်းပဲအခွင့်ကောင်းပဲလို့သူမြင်တဲ့အချိန်မှာသူပါလို့လဲဆိုတော့တောင်ပေါ်ကိုတက်ပြီးတော့နေရာယူပြီးတော့တေချာလေးအဲ့တောင်ပေါ်မှာထိုင်ပြီးတော့နှုတ်တော်ကိုဖွင့်ပြီးတော့ဆုံးမအော်ဝါရာကိုပေးတယ်အခန်းကြီး၅ရဲ့တက် ဒါကြောင့်သူရဲ့အသက်တာအแทမှာသခင်ခရစ်တော်ရဲ့အသက်တာအแทမှာသူရဲ့ဥတီချက်ကလူတွေလိုက်ပြီးတော့မျောလင့်နေတဲ့အမ်ပရာကြီးဖြစ်လာဖို့မဟုတ်ဘူးလူတွေလိုက်ပြီးတော့မျောလင့်နေတဲ့အနာရောဂါတွေညင်းစေပြီးတော့နမိတ်လက္ခဏာတွေအများကြီးဆက်ပြီးတော့လှုပ်သွားဖို့လက်မဟုတ်ဘူးသူအဓိကသူထားနေတဲ့ဟာအခွင့်အထူးအခါထူးနဲ့သူကြုံပြီးဆိုလို့ရှင်သူလှုပ်တာက နှုတ်တော်ကိုဖွင့်ပြီးတော့ဆုံးမအော်တာပေးတဲ့အမှုဖြစ်တယ်အခန်းကြီးငါးငယ်တင်တဲ့မှာအဲ့ဒီဟာကသူပေးရင်ပေးရင်ပေးရင်နဲ့အခန်းကြီးခွန်26လေးကနေ29ကိုနှစ်ဆက်ကိုးမှာသူအဆုံးသတ်သွားတယ်အဆုံးသတ်သွားတဲ့ခါမှာသူပြောတဲ့စကားတွေချာကြည့်နော်သူပြောလိုက်တဲ့နှုတ်ထွက်စကားတွေနဲ့ The Mahonjana Balauti Longwa Makwara Jong Jono Duya Tuba Dulesero Ajindudi Nga Hobyodo Isakago Chaywe Natang I Todudi Jobama Insado Penya Shine Dui
ငါရဲ့စကားကိုသူကြားတယ်နားလေတယ်နားမထောင်ဘူးဆိုလို့ရှိရင်အဲ့လူကလူမိုက်နဲ့တူတယ်သဲပေါ်မှာအိမ်ဆောက်တယ်လူမိုက်နဲ့တူတယ်သူပြောတယ်သူပြောတဲ့ပုံစံကိုပရိသတ်တွေကကြည့်တဲ့အခါမှာသူကစုံမအော်ရာပေးချင်းကိုအလွန်အောင်းအောကြတယ်ဘာဖြစ်လို့လဲကျမ်းပြစရာနီးတူမဟုတ်ဘူးကျမ်းတက်ပုံကိုယ်တွေပြောတယ်လို့ ကျန်တဲ့ပုံကိုယ်ရပလို့ပြောကြလေဟိုလူကိုကိုကားဒီလူကိုကိုကားဟိုလူကိုကိုကားဟိုဆရာကိုကိုကားဒီဆရာကိုကိုကားနဲ့သူတို့ပြောကြတယ်သူအဲ့လိုမကိုကားဘူးကျမ်းပြစရာတွေကတယောက်ကိုတယောက်စင်ကယ်စင်ကယ်ကိုကားကြတယ်ကျွန်တော်ပြောနေတာကိုလူတွေကယုံအောင်ကျွန်တော်ကဆရာကြီးမကိုကားလိုက်ဆရာကြီးမပြင်းရှာလေးအောင်ကိုကားလိုက်ဆရာတွေကိုကားလိုက်နဲ့ကျွန်တော်တချင်လုံးကိုကားနေတယ်သူကလူတွေအဲ့လိုလိုက်မကိုကားဘူး ဟိုဆရာကပြောတယ်ဒီဆရာကပြောတယ်ဟိုရာဘိုင်ပြောတယ်ဒီရာဘိုင်ပြောတယ်ပြောတော့ဘူးကဲသူကကိုကားခဲ့ရင်တောင်မှဂျန်ဆာလာဒီဂျန်ဆာလာဒီဂျန်ဆာလာဒီလို့ပဲကိုကားတယ်သူပြောပြီးဟဲ့ဆိုလို့ရှိရင်ငါပြောတယ်ပြီးဆုံးစေဖို့ဖြစ်တယ်ပြီးဆုံးစေဖို့ဖြစ်တယ်ငါပြောတယ်အဲ့လိုပဲပြောတော့တယ်အားကြောင့်သူဟောတာကဂျန်ပြုတ်ဆရာဒီနဲ့မတူတော့ဘူးအစိုးရတော့သူနီးတူဆုံးပါတယ်တဲ့ အမိအနာအခွန်အနာရှိတယ်လူကဲ့သို့သူဆုံးပါတယ်ဘယ်သူနဲ့တူလဲသိလားဒီချိန်မှာကျူးလူမျိုးတွေကဖတ်တယ်ဆိုတော့မောဆက်စ်နဲ့တူနေတယ်ညူးမောဆက်စ်တရားဟောရာကျမ်း18:25မှာမောရှေကပြောတယ်တနေ့ကျရင်နင်တို့တွေထဲကနေငါတို့တွေအမျိုးတွေထဲကနေငါနဲ့တူတဲ့ ပေးလိမ့်မယ်ဟုတ်နော်ငါနဲ့တူတဲ့ပရောဖက်တပါးဖျားသခင်ပေးလိမ့်မယ်သူကိုတော့နားထောင်ကြတရားဟောရာကျမ်း18:25အဲ19အထိကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီချိန်မှာဂျူးလူမျိုးတွေကဒီဟာကိုဖတ်နေတယ်သူပြောနေတာကိုကြားနေရင်ဒီလူက Moses ပဲ Jesus was Moses in spirit သူရစိတ်တည်းရရကိုကြည့်သူပြောတာဆိုတာအစိုးရနီးတူပြောတာကိုကြည့်ရင်ဗာလေမောရှေပဲကြည့်စမ်းသူကမောရှေလိုပဲသူတို့မြင်မှာအစိုးရသောသူနီးခဲ့တော့ဟာသူကဘာဖြစ်လို့လို့ပြောလဲသူကိုယ်တိုင်ကဖျားသူကိုယ်တိုင်ကမေရှိယသူကိုယ်တိုင်ကကယ်တင်ရှင်သူကိုယ်တိုင်ကဒီနှုတ်ထွက်စကားတွေကိုမပယ်ဖြတ်ပဲနဲ့ပြည့်စုံစေဖို့ကြွလာတဲ့ကယ်တင်ရှင်ဖြစ်တဲ့အတွက် ကျောက်ပေါ်မှာဆောက်တဲ့အိမ်ဆောက်တဲ့ပညာရှိငါ့စကားကိုနားမထောင်ဘူးသဲပေါ်မှာသူ့အိမ်ကိုဆောက်တဲ့လူဆောက်တဲ့လူမိုက်နဲ့တူမယ်သူကအတိအလင်းပြောတယ်ကဲဒီချိန်မှာကျွန်တော်နှစ်ချက်လေးပြန်ပြောချင်တယ်တမန်ကျမ်းစံနဲ့ပတ်သက်ပြီးတော့ခရစ်တော်ရဲ့အမြင်ကနံပါတ်1ဓမ္မဟောင်းကျမ်းတစ်ခုလုံးကိုဘုရားသခင်ရဲ့နှုတ်ထွက်အမိတ်တော်ဒီလို့သူမြင်တယ် အဲ့ဒီဟာတွေကဟိုနာဒီနာရင်းကြံပြီးတော့ရှိတာမဟုတ်ဘူးရေးထားပြီးတော့ရှိတယ် It is written ရေးထားပြီးသားဖြစ်နေတယ်သူမြင်တယ်ဒီကနေ့ तू ဟောတဲ့တရားတွေဟာ तू ပြောတဲ့ဟာတွေ तू နှုတ်ထွက်တွေ तू ရဲ့နှုတ်တော်ကိုဖွင့်ပြီးတော့ तू ပေးတဲ့ဩဝါဒတွေဟာဆိုလို့ရှိရင် Okay တမန်ကျမ်းစာဖြစ်တယ်ဖခင်ရဲ့နှုတ်ထွက်တွေဖြစ်တယ် ဘာဖြစ်လို့လဲဆိုလို့ရှိရင်သူ့အမြင်မှာကဒီနှုတ်ထွက်အားဖြင့်ဒီနှုတ်ထွက်ကိုအခြေခံပြီးတော့မိမိအိမ်ကိုတည်ဆောက်မယ်ဆိုလို့ရှိရင်မိမိယုံကြည်ခြင်းအင်โอเคမိမိရဲ့အသက်တာအိမ်ကိုတည်ဆောက်မယ်ဆိုလို့ရှိရင်ပျက်စီးခြင်းနဲ့ကင်းလွတ်မယ်ပြိုလဲခြင်းရှိမှာမဟုတ်ဘူးသူအာမခံတယ်သူအဲ့လိုပြောနိုင်တဲ့အတွက်လူတွေကအံ့ဩနေတာသူအဲ့လိုသင်ပေးတဲ့အတွက်လူတွေကဟာ ဒီတုန်တင်ချက်ကကျမ်းပြစရာတွေနဲ့မတူဘူးသူကအာနာရှိတယ်လို့အစိုးရရှိတယ်လို့ပြောတယ်သူအာနာတကယ်ရှိတယ်လေသူငုံလိုက်ကဘုရားသခင်သူငုံလိုက်ကဘုရားသခင်ရဲ့သားတော်ဖြစ်တယ်သူငုံလိုက်ကနှုတ်တော်ကိုဖွင့်ပြီးတော့ပညက်တွေပေးနေတယ်အခုဒါကြောင့်ဒီကနေ့ကျွန်တော်တို့လက်ထဲမှာရှိနေတဲ့ဓမ္မသစ်ဟာဆိုလို့ရှိရင်ရဲ့ဓမ္မဟောင်းကဲ့သို့စကလုံးတစ်လုံးမှ ပြောက်ဆုံးတာတွေပျက်စီးတာတွေမရှိဘဲနဲ့ပြည့်စုံမဲ့ဟာဖြစ်တယ်။သခင်ကိုယ်တိုင်ပြောတဲ့နှုတ်ထွက်စကားတွေဖြစ်တယ်။ဤကြောက်ပေါ်မှာ
lo biora kama. Tu biora sekarang lo biora. Tu tu ni nih hari lo biora. Demang teh maji hari piaya note amai di lo biora. Di hari ka bari sila asro Rocky Foundation, no? Ciao. Cenoro itu foundation jeep sila ada, omnya jeep sila. Adi bawa balu amale cenoro riga insa bup sade. Belum ini usah amal, cina orang dressing kocak. Cina orang ye aduiri amian diga, hari bawa masam. Cina orang ye aimer digo, ane puat ada ma, hari nautuan sekarang time puat ya. Ye, cina orang nemai go pade bongsan, cina orang anak go dua biru miane bongsan. Jika ni loga macam orang yang sani re, dokari betul nari, wanita cini, alam alam go. Dalam hal ni mah, pihak apa jual tarai, amai dori. Jono dalam duduk mah, terkini goran, hajarai, segari. Di hapor mah, be ache kan biro, aripom mah, be jono yang jici ni di sawa mah, amian ni go di sawa mah. Jono roye world view, loga amian go le, aripom mah di sawa mah. Jono roye filosofi go le, aripom mah di sawa mah. Jenaroh ya psikologi soalnya ni mabe tisam. Loga mabe belum ni ni, babi ni ni, babi ni si ni si. Jenaroh amian ni, lo, eri tama jansa poma tisam pupsa deh. Elo tisau ye. Jenaroh nyolin ceri ga tama jansa poma tisau deh. Jenaroh yungji kayu ceri ga tama jansa poma tisau deh. Kudo biore note poma tisau deh. Biade kengoran biore note sega amai do poma jenaroh tisau thame solusi. Jenaroh dengar ni, lelom lom demi apa, demi apa alam jenaroh lom dia cawan ni, no? Jenaroh biasa sihku raba sih, temi adu sah raba sih, adu tercincin raba sih, doni sofa adu denger raba sih di hari alam, no trust lagi apa mape, aje kami lom tarik solusi. Hari hari ga, mojo ada kama, letai ada kama, biasa mana ho? Cium, elom masau dia juga, tu ye biasa cincu cibau. Anjay ni saya kuma, jiswa do pula cintu ya le dili. Grace is its fault. Tama luri mati bene atale pesi mamu. Ya dekian note aku aje makan atat dah, yang jijen kan yuce, lanchang atat dah kali pesi cintu ya me dah me tu pesi le pungsan ka, jima swa pesi me. Great is the fault. Ajaran di kene jenar, alam ko take down sini. Kedua kali jenar orang alam ko kore. Jenar orang no tuan no trust, kata apa di kene le sepiro kore. Tu kopi yang balu le, jenar orang ko coaching, coaching lama, coaching tempe me. Jenar orang akan jinga ni, akan jikom, jah alam tu tempe leha. Upre ribo, simen ni. Tu yang nak gua lihat ni solusian, no tu ni jono ro asikal lu ni solusian, no. Akan jangan, akan je kunci tu biar hari jono lai lu am, okay? Tu tenai asikal ni solusian. Jono ro degi ber asikal lu ni solusian, jono ro masuk pergi cakap, ada apa, deh lah. Dikin kerja orang sama jenis aku min degi tu, tu kanju degi tu, jono cuma le kanju pupsa deh, sebab masuk pergi cakap. Demah awak ha. Kamera pihak dekian jual no trust sekali pula, saya kan jual. Dalam tu ha, dekian kedua apa pihak dekian jual no trust sekali. Dekian kedua ye sekali, tu tu ni no trust sekali. Pula, di bawah macam no atas dah, jono yang jenis itu disalur jare. Surau jono lo yang jiam, sumber caca. Nada kugaroh jono lo tu naga layam. Tu naga lay deh surau, akang song tu naga lay deh niaga. Tu biora segago na tampiro light low tu apa website. Tu nak gua light esu biro, tu china sikat esu biro, tu biora time mana low busun ada sikat cem aku. Dekan kerja kat ni tu biora ada, akan jisat cama solusi. Yesus kata ngan high sikat low tu tu pilih, kau kau ni beriame, kau lewaga lewo tanya ngan ada layame. Ajen tu di mimi ada kau geser cinga solusi, tu tu di ada kau song song ya le. Ajen tu di ngaco atau go showy todu di atau go tu yang ni. Balau ti balau sikam la solusi. Mimi atau go pertama ni ama mataro reti sikaja. Nau sunjaro ceno atau go bahama mahobu. Duty ani ama be.
No trust the God of peace on Pope Puji, so that a tea, don't I ma, seek at chin a deep sheep. A credo by any dredgenal corner. Do call it, do not lipo, below lamele, do tan a seek up, below seek a male. General Lawagari China, Mimia Sanari go nimbe, bureau, take a bureau. Balo amele, do a Mimia Sanago nimbe, Mimi go nimbe, bago jumele. Tu go juama, Mimi Sanago nimbe, tu Sanago juama, ara, jule. Go go nimbe as a bureau. Bama, Majuro Bene, Mayabu, go go nimbe, Grega, tu go juama. Go Sanago nimbe, tu Sanago juama. Go alugo nimbe, tu alugo kajuama, ari to a cora. Kakashima, like a cashime. Nibarina simbirashime, that the mina simbirashime, take alo. Go me married on my take and I move. Go that the mina McQuen, I will crittle John, crittle Nepadella, McQuen, I will solution. Go a munit on my McQuen, I will solution. Crittle and I seek a pump tonight. Crittle time at a seek a chip. Mima got the bomber doing le, Piaja, La Yam. Mimba, Mimari, Gankwene, a shooteyam. Golding a chin at Maysui, a pit, Pitoma, solution, le, crudo now, several layam. Throwing a bound in them, a pound of Uga, throwing out, taking a little joint leve, celebro, the Sashina yam. Eraga Sigach. General Jaro Kuchin tea, the choke, Galeriga, as you're on Yabibi. Celebro, Mibari, ne. Mibari the bomb to Busse, eh, Piajango Malayev. Mibari the bomb to Busso Loshi and all Janot about Jansa Dora and Puri Maloye. General Mibari Lady Dime, General Matake Yari, Mason Lake Yerahari, a yam yari. Elumiago, a gentu the Nat and I see Galoli, Mimigu, Nimbea. Dime a crudo goro juame. Crudo ye, a ludo goro juame. Kanyame. A kekero shime, Elu Nimbe de Kaja. Now, a lower gun and you to know time bureau. Now I am. Now, son to know seek at the camera, Mimi at the go. But Tamani, I'm a tablet to know seek at Naya. Kudoga, I look seek and I put the majansa go, decha means it. Digging it, Janoma, she did the majansa got diamond Kong and each other over her would have been mellow. The king could dog go right. No dog or point bureau, Biobiare, cigar. Dihari got to know you at the dinner, you just had to a kind kind of omniative set, rocky foundation. In my time, ma, majore foundation, bear on my piercido foundation set. The omniaboma, to know you, and I got the Miolenchen, the Yonji Chindi, Tisaja, Piadi and Gangi Bivasi.